မန္တလေးတိုင်းဒေသကြီးနထိုးကြီးမြို့နယ်ပြင်စီကျေးရွာမှာရိုင်းမှုတအုပ်တန်းနဲ့နဲ့ပြသက်ခံခဲ့ရတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ကဧပြီ21ရက်ကထုတ်ပြန်ခဲ့ပါတယ်။အသက်55နှစ်အရွယ်ရိုင်းမှုဦးမောင်စိုးဟာဧပြီ19ရက်ကနထိုးကြီးမြို့နယ်ပြင်စီကျေးရွာအနီးမှာပြသက်ခံရတာဖြစ်ပါတယ်။သူဟာပြင်စီကျေးရွာအနီးကမြင်းချံရေဝန်းသွားကားလမ်းပေးမှာရှိတဲ့ရာကင်းအတွင်းရှိနေစဉ်စစ်စစ်ဆဲ PDF နှစ်ဦးကဆိုင်ငယ်တစ်စီးနဲ့ရောက်ရှိလာပြီး၎င်းကိုပြစ်ခတ်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့လိုပြစ်ခတ်ခံရမှုကြောင့်အသက်55နှစ်အရွယ်ရိုင်းမှုဦးမောင်စိုးဟာကြည်ထိမှန်ဒဏ်ရာရရရှိကတည်ဆုံးသွားတယ်လို့သိရပြီးလုံးချံတက်ဖြတ်ခဲ့သူတွေကိုဖော်ထုတ်ဖမ်းဆီးပြီးဥပဒေနဲ့အညီအရေးယူနိုင်ရေးလုံခြုံရေးတပ်ဖွဲ့ဝင်တွေကဆက်လက်ဆောင်ရွက်နေရလို့သိရပါတယ်။